တကူဒီကျမဲ့လက်ခတ်ကတော့ horror လက်ခတ်ပေါ့နော် horror ဆိုတဲ့အတိုင်း rock တချင်းတွေမှာတော်တော်များသုံးကြတယ်ဒီလက်ခတ်ပေါ့နော်လက်ခတ် style ဘယ်လိုလဲဆိုတော့ကအဲ့လိုလေးပေါ့နော်အဲ့လိုလေးဆိုတော့ down up down up down up down မှာ 1 and 2 and 3 and 4 and 1 and 2မှာကို beat ကြကြရိုက်ပြီးတော့ဒီဘက်ချမ်းမြူလေးကော့ကိုမြူလေးနဲ့သုံးလိုက်ရောနော်2နဲ့4မှာဒါဆိုပေါ့ new နဲ့ p ကြံလေးရိုက်ပြီးတော့သုံးရတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ c ရယ် g ရယ် f ရယ် round chord ကြည့်ပြီးတော့သုံးအောင်ပေါ့နော်လေ့ကျင့်ပါပေါ့နော် okay